ရှင်းလားအဲ့ဒါပါလဲဆိုတော့ဟောဒီမှာဒီကြည်စင်လေးနဲ့ပဲပြန်ပြောမယ်သီလတမာရီပညာသီလအခြေခံမကောင်းရင်လဲတရားလမ်းကြောင်းမဖြောင့်သီလမရှိတဲ့လူဟာတမာရီတီးမလားတီးပါဘူးဗျာတမာရီမရှိပြန်ရင်လဲသီလတမာသီလနဲ့ပညာမခိုင်မြဲနိုင်ဘူးအပြန်လားအပြန်လား တော့တီလအခြေခံမရှိရင်တမာရီပညာမရနိုင်သလိုတမာရီရဲ့ပံ့ပိုးကူညီမှုမရှိရင်လဲစောင့်ထိန်းထားတဲ့တီလာလဲမမြဲနိုင်ဘူးဟမ်ရရှိထားတဲ့ပညာဟာလဲမပြည့်စုံနိုင်ဘူးအရေးကြီးတယ်နော်တမာရီခန္ဓာအာယတနဓာတ်တွေခန္ဓာထားအောင်ဟမ်ဒါလေးတွေပဲဒါလေးတွေပဲပြောကြည့်အောင်ဟမ်တီလတမာရီပညာဝေးပါမယ်ဆိုတီလကခြေဟောကောင်းပြီတီလရှိမှတမာရီပညာရှိမှာ เอ้ตีละชื่อเนี่ยยုံตะตะตมะรีไล่มะลาวูโซยินแหละพอดีตีละแล้วไม่แย้ดุโหรี่ปัญญาแล้วไม่มั่นနိုင်มูตมะรีอาชีกันปยုတ်ตัวราเนี่ยอัตตะซวยมานะซวยปัญญาริหากွ่นกอกจิตะเป็ดตัวตมะรีไม่ไข่ตมะรีอ่ะตีจีจินผ่องมัดชินเดี๋ยวจะပြော ဟိုတော့ကဘာသာပြန်ထတာတီကြည်ချင်းလို့ပဲဘာသာပြန်ထတာရင်ကျက်ချင်းတီငင်ချင်းတီကြည်ချင်းလို့ဘာသာပြန်တယ်သူမင်္ဂလာပြောတယ်ဖြောင်းမှချင်းဟုတ်ပြီနော်ဘာလို့ဒါထည့်ပြောလဲဖြောင်းကိုလုတ်တဲ့အလုတ်ကိုဖြောင်းပြောင်းဟမ်မကွေ့မထောက်ဖြောင်းပြောင်းဘယ်အာယုံပြောင်းလာလို့မှမပြောင်းဘူးဘယ်သူမဲဆွယ်လို့မှမပါဘူးဟုတ်ပြီနော်ဖြောင်းပြောင်း တော့မမဘလို့လောကဓာတ်နေရိုက်ခတ်လာလို့မှရင်းရိုင်ခြင်းမရှိဘူးဥစ္စာဓနာနဲ့ဆွဲလို့လဲပါမသွားဘူးຢາတူးနဲ့ဆွဲလို့လဲပါမသွားဘူးအသက်နဲ့ချင်းချောက်လို့လဲမရင်းဘူးကွာဟင်ဒီလိုဥသူမင်္ဂလာတော့ဟေးမင်းဒီစကားတွေမပြောနဲ့သပလိုက်မယ်သဖလားငါစကားမပြင်းနိုင်ဘူးငါအလုပ်မဖြစ်နိုင်ဘူးဖြောင်ပြောင်းမမ ရှင်းလားရှင်းပါဗျာကိုယ်ဆရာသမားပေါ်မှာတန်တရားမရှိဘူးအကျွေးမဲ့ယုံတယ်ယုံကြည်လို့လဲမဟုတ်ဆရာတော်ဖျားကြီးတပည့်ဆိုပြီးတော့ရှင်းတယ်နော်ရှင်းပါဗျာဘုရားပေါ်မှာလဲတန်တရားမရှိဘူးတရားပေါ်မှာလဲတန်တရားမရှိဘူးတန်ခါပေါ်မှာလဲတန်တရားမရှိဘူးတန်ခါဆိုတာတန်ခါကုန်ကိန်းနေတန်ခါပဲဘယ်လိုတန်ခါမျိုးကိုယ့်ရှေ့ရောက်လာတန်ခါကုန်ကြီးမှန်းပြီးကြောက်လိုက်တယ်